မင်္ဂလာမနက်ခင်ပါရှင်ကချင်တည်င်းဌာနခင်ဂျီရဲ့မတ်လ16ရက်နေ့မနက်ခင်တည်င်းတွေကိုတင်ဆက်ပေးပါရမယ်ဒီမနက်ကြားရမယ့်တည်င်းတွေကတော့ KIO လိုက်စားဗဟုဌာနချုပ်အညီးပါရှိရဲ့စစ်ကောင်စီတပ်ရဲ့ဘုံရဲဘုံတပ်စခန်းကြီးကိုမတ်လ15ရက်နေ့မနေ့မွန်းလွဲပိုင်းတနင်္လာလောက်မှာ KIO ကအပီးတိမ်ပိုင်လိုက်နိုင်ပြီလို့သိရပါတယ်စွန်ပရဘုံပေါ်မှာရှိတဲ့စစ်ကောင်စီတပ်ခလာရ46မြို့သွင်းတပ်စခန်းကိုကချင်လူလည်ရင်တမ်တော့ KIA ပူပေါင်းတပ်တွေထိုးစစ်ဆင်တိုက်ခိုက်နေပါတယ်။စကိုင်းတိုင်းဒေသကြီးနာကကိုပိုင်အုတ်ချုံခွင့်ရဒေသလဟဲမြို့နယ်ထဲကခွေထိုက်ကျေးရွာမှာမနေ့ကနေ့လယ်ပိုင်းတောမီကူးဆက်မှုကြောင့်ရွာလုံးကျွတ်နေမှာမိလောင်သွားတယ်လို့သိရပါတယ်။စားတဲ့တဲ့တင်တွေကိုကျွန်မဘူးဘူးနဲ့တို့အမောကနေတင်ဆက်ပေးပါမယ်။စွန်ပရဘုံမြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်ခလာရ46မြို့ရင်းတပ်စခန်းကိုကချင်လူလက်ရီတမတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေထိုးစစ်ဆင်တိုက်ခိုက်နေပါတယ်စစ်တပ်ဘက်ကလည်းလေချောင်းပုံချဲတိုက်ခိုက်နေလို့နှစ်ဖက်တပ်အပြန်အလှန်တိုက်ပွဲပြင်းထန်နေတယ်လို့ဒေသခံတွေကပြောပါတယ်ဆုံရာဘုံမြို့ရင်းတိုက်ပွဲဟာမတ်လ9ရက်နေ့မှာစတင်ဖြစ်ပွားခဲ့တာဖြစ်ပြီးတော့ကြားမှာရက်4ရက်လောက်ပြန်လည်ငြိမ်သက်သွားပြီးတော့မတ်လ14ရက်နေ့ညနေပိုင်းကစပြန်လည်ဖြစ်ပွားနေတာပါရဲစခန်းကတော့မတ်လ9ရက်နေ့စတင်တိုက်ခိုက်လာချိန်မှာရဲတပ်တအားလုံးနှိပါ LMG ရောင်းလက်နက်ချပြီးတော့ KIC မှာအလင်းဝင်သွားကြတယ်လို့ဌာနဆိုင်ရာအတီးတီကဝန်ထမ်းတွေကလည်းတိုက်ပွဲစတင်ဖြစ်ပွားတဲ့နေ့မှလည်းထွက်ပြေးသိမ်းဆောင်သွားကြတာဖြစ်ပါတယ်တိုက်ခိုက်ခံနေရတဲ့ဆွန်ဘရာဘုံမြို့ရင်းတပ်ခလာရ46တပ်ရင်းဟာဆွန်ဘရာဘုံမြို့တစ်ခုလုံးကိုထိန်းချုပ်ထားတဲ့တပ်စခန်းကြီးတစ်ခုဖြစ်တယ်လို့ပူတာဟုခလာရ46တပ်ရင်းရဲ့တပ်ခွဲတစ်ခုလည်းဖြစ်ပါတယ်ခင်ဗျာ KIO လိုက်စားဘဟုဌာနချုပ်အနီးမှာရှိတဲ့စစ်ကောင်စီတပ်ရဲ့ဘုံရဲဘုံတပ်စခန်းအကြီးကိုမတ်လ15ရက်နေ့မနေ့မွန်းလွဲပိုင်းတနင်္လာလောက်မှာခရင်ကအပိတက်တိမ်ပိုင်လိုက်ပြီလို့သိရပါတယ်တိုက်ပွဲစတင်ပြီးတပတ်ကျော်အကြာမှာဘုံရေဘုံစစ်ကောင်စီတပ်စခန်းကိုတိုက်ခိုက်သိမ်းယူလိုက်ပြီလို့ KIO KIA တည်တင်းနဲ့ပြန်ကြားရေးတာဝန်ခံဘုံမူကြီးနော်ဘူးကခရင်ကြီးကိုအတည်ပြုပြောဆိုပါတယ်ဘုံရေဘုံတပ်စခန်းဟာစစ်စင်ရေးနဲ့ကုကဲမှုဌာနချုပ်စကက27ဘူဟာမှုကိုတိုင်တပ်ထိုင်ထားတဲ့တပ်စခန်းဖြစ်တယ်လို့အဲ့ဒီတပ်စခန်းကနေလိုက်စားဌာနချုပ်ကိုလက်နက်ကြီးပစ်ခတ်ပြီးချင်းချောက်နေတဲ့တပ်စခန်းကြီးဖြစ်တယ်လို့သိရပါတယ်။ဘုံရေဘုံဟာ KIA တိမ်ပိုက်ထားပြီးဖြစ်တဲ့ခါရာဘုံနဲ့တဆက်တည်းတရှိပြီးတော့ KIA လိုက်စားဌာနချုပ်ကိုချင်းချောက်နေတဲ့စစ်ကောင်စီတပ်စခန်းတွေထက်ကအကြီးဆုံးတပ်စခန်းတစ်ခုဖြစ်ပါတယ်။ဘုံရေဘုံတပ်စခန်းတိမ်ပိုက်ခံရတာကြောင့်စစ်ကောင်စီတပ်သားတချို့ကနားလုံးခရာတကြောဘက်ကိုထွက်ပြေးသွားတယ်လို့သိရပါတယ်။စကိုင်းတိုင်းနာဂကူပိုင်အုပ်ချုပ်ခွင့်ရဒေသလဟဲမြို့နယ်တွေကဟွေထိုက်ကျေးရွာမနီကနေ့လယ်ပိုင်းကပဲတောမီကူးဆက်မှုကြောင့်ရွာလုံးကျွတ်နေပါမိလောင်သွားတယ်လို့သိရပါတယ်အင်စီ50ကျော်လောက်ရှိတယ်ဟွေထိုက်ကျေးရွာဟာမနီကနေ့လယ်ပိုင်းကတောမီကြောင့်လူနေအိမ်မိလောင်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်ရွာလုံးကျွတ်နေပါတောင်ရလုပ်ငန်းတွေရောက်နေတာကြောင့်မိမငိမ့်တက်နိုင်တဲ့အတွက်ကျေးရွာအင်ချေရဲ့တဝက်ကျော်လောက်မိလောင်ပြချသွားတာလို့သိရပါတယ်အဲ့ဒီမီလောင်မှုမှာအင်ဂျီ30ကျော်နဲ့ဒေရကဏီတူလောင်ထားတဲ့စပားတိုက်ထဲကစပားတွေလည်းမီလောင်နေတဲ့ပါသွားတယ်လို့ဒေရကဏီကပြောပါတယ်။အခုလိုလူနေအိမ်တွေအများပြားမီလောင်သွားတဲ့အပြင်စပားတိုက်တွေကလည်းမီလောင်သွားတဲ့အတွက်ပြန်လည်ထူထောင်ရေးအတွက်အကူအညီတွေလိုအပ်နေတယ်လို့စားသောက်ပိုင်းမှာလည်းအခက်အခဲတွေဖြစ်နေပြီးတော့အကူအညီတွေလိုအပ်နေတယ်လို့သိရပါတယ်ခင်ဗျာ။စစ်ကောင်စီရဲ့အတင်းကျပ်စစ်သားစုဆောင်မှုရပ်တန့်နိုင်ဖို့အတွက်နိုင်ငံတကာအနေနဲ့အရေးယူဆောင်ရွက်ပေးဖို့NUG နဲ့ P2 တွေကတောင်းဆိုနေကြတာလို့မတ်လ15ရက်နေ့ကဒေတာတွင်တည်င်းဌာနတွေမှာရေးသားဖော်ပြထားပါတယ်။ဒါအပြင်အမေရိကန်နိုင်ငံနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်လုံခြုံရေးကောင်စီမှကျင်းပတဲ့တကားဖွဲ့အစည်းအဝေးမှာလည်းမြန်မာအမြဲတမ်းကိုယ်စားလှယ်တမ်းမှတ်ခြင်းဦးကျော်မိုးထွန်းကမတရားတဖြစ်စစ်သားစုဆောင်းနေတာကိုအရေးယူဆောင်ရွက်ပေးဖို့တောင်းဆိုခဲ့တယ်လို့လည်းသိရပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီကစစ်မှုထမ်းစင်ခေါ်ရေးအဖွဲ့တွေကိုဘဟုအဆင့်ကနေမြို့နယ်စင်တီဖွဲ့ပြီးစင်ခေါ်ရေးလုပ်ငန်းတွေစတင်နေပြီဖြစ်တယ်လို့ဒေတာတွေတည်င်းဌာနတွေမှာရေးသားဖော်ပြထားကြပါတယ်ခင်ဂျီအမနခင်တည်င်းတွေကိုနားဆင်ခေကြရတာပါကျမတို့ဒီစီစဉ်ကိုတင်းနယ်လာနေကနေစနေနေ့ထိမနက်တိုင်းတင်ဆက်ပေးနေရဖြစ်ပါတယ်ဒီစီစဉ်နဲ့ပတ်သက်လို့ဝေဖန်ချက်ပြုလို့ရဖြစ်ဖြစ်ဒေတာတွင်အဖြစ်ပြက်တွေနဲ့ပတ်သက်လို့သတင်းပေးပို့ချင်တာဖြစ်ဖြစ်ခင်ဂျီရဲ့ Facebook စာမျက်နှာတွေမှာစာရင်းသားပေးပို့နေတယ်လို့ခင်ဂျီသတင်းဌာနရဲ့နောက်ဆုံးရသတင်းတွေရုပ်တံအစီအစဉ်တွေနဲ့ဆောင်ပါတွေကိုခင်ဂျီရဲ့ website စာမျက်နှာဖြစ်တဲ့ www.kuchinews.com အချိန်မီဝင်ရောက်ဖတ်ရှုနိုင်ပါတယ်
နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။